Hello မင်္ဂလာပါ Welcome to Desperate and C YouTube channel ကျွန်တော်တို့အခုဗီဒီယိုဖိုင်မှာတော့ကျွန်တော် GitHub အကောင့်မှာရှိတဲ့ simple project တွေကိုလက်တွေ့လုပ်ပြပေးသွားမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်ရဲ့ GitHub အကောင့်မှာDesperate and C ဆိုတဲ့နာမည်နဲ့ရှိပါတယ်။ကျွန်တော် GitHub အကောင့်ထဲမှာကျွန်တော် project simple project လေးကျွန်တော် create လုပ်ထားရှိပါတယ်။အဲ့ထဲကျွန်တော်ဒီမှာ project ဆိုတဲ့ repository အောက်မှာရှိပါတယ်။ကျွန်တော်ဒီ project တွေထဲကမှproject 01ကိုကျွန်တော်လက်တွေ့လုပ်ပြပေးသွားမှာဖြစ်ပါတယ်။ project 01ထဲမှာကျွန်တော်ဘာလဲဆိုတော့ကျွန်တော် community cluster တစ်ခုရှိမယ်။အဲ့ cluster ထဲမှာ namespace နှစ်ခုရှိမယ်။ default namespace တော့ကျွန်တော်ထည့်မပြောတော့ဘူး default namespace ရောပါဆိုရင်3ခုရှိမယ်test namespace တစ်ခုရှိမယ် dev deployment အတွက် namespace တစ်ခုရှိမယ်အဲ namespace တစ်ခုစီထဲမှာကျွန်တော် deployment file တစ်ခုရှိမယ်အဲ deployment ကကျွန်တော်တို့ port 3ခုကို create လုပ်မယ်ပေါ့နော် port 3ခုကို create လုပ်မယ်ဒီ dev ဆိုတဲ့ deployment ထဲမှာလည်း port 3ခုရှိမယ်အဲ port တွေကိုကျွန်တော်ဒီ replica set ကနေပြီးတော့ control လုပ်မယ်အဲ replica set ကိုဘယ်သူက control လုပ်မယ် deployment control လုပ်မယ်တကယ်လို့ဒီ port တွေကတစ်ခုခုအကြောင်းမျိုးကြောင့်ကျွန်တော်တို့ terminate ဖြစ်သွားတယ်ဆိုရင်ဒီ replica set ကနေမှကျွန်တော်တို့ design လုပ်ထားတဲ့အရေးအတွက်ကိုသူက automatically create လုပ်ပေးသွားမှာဖြစ်ပါတယ်။ Okay ကျွန်တော်ဒီ lab မှာကျွန်တော်ဒါလေးလုပ်ပြပေးသွားမှာဖြစ်ပါတယ်။ဒါဆိုရင်ကျွန်တော်ကဒီ lab မှာကျွန်တော်ဘာလဲဆိုတော့ကျွန်တော်ဒီကောင်လေးကျွန်တော်ဒီ feature လေးကျွန်တော်ထည့်ထားပါတော့။ဒီကောင်လေးကျွန်တော်ထည့်ထားတယ်။ Kubernetes cluster တစ်ခုရှိမယ် namespace နှစ်ခုရှိမယ်။ Okay ကျွန်တော်ဒီကောင်ဘယ်လို deploy လုပ်မလဲဆိုတော့ကျွန်တော်ဒီမှာ step by step ရေးပြပေးထားရှိပါတယ်။ကျွန်တော်ဘယ်လို confirm လုပ်မလဲပေါ့နော်ဒီမှာလုပ်လို့ရပါတယ်။ Okay ကျွန်တော်တို့ကိုယ်ပိုင် cluster တစ်ခုမရှိဘူးဆိုရင်ကျွန်တော်တို့ဒီ lab ကိုကျွန်တော်ဘယ်လို send မလဲပေါ့နော်ကျွန်တော်ဆိုဒီ link ကနေကျွန်တော်သွား send လို့ရပါတယ်။ကျွန်တော်ဒီ link လေးကိုတစ်ချက်သွားကြည့်လိုက်ပါ။ဒီ link မှာကျွန်တော်ဘာလုပ်ရမလဲကျွန်တော်တို့ cluster တစ်ခုရမယ်။အဲ့ cluster ထဲမှာ node နှစ်ခုရှိမယ်။ node တစ်ခုချင်းစီမှာ 2K ရမယ်ပေါ့နော် 2K ရမယ် CPU က 1 core ရမယ် memory က 2K ရမယ်အဲ့ဒါကျွန်တော်ဆန်းကျင်တဲ့ cluster လေးကိုကျွန်တော် feature လေးကိုကျွန်တော်ဒီမှာဆန်းလို့ရပါမယ်ကျွန်တော် item ဆန်းလို့ရပါမယ်အခုလေးကျွန်တော် item လုပ်ပြပေးသွားမှာဖြစ်ပါတယ်အခုပထမဆုံးကျွန်တော်ဘယ်လိုလုပ်မလဲဆိုတော့ဒီကောင်လေးကျွန်တော်နည်းနည်းချက်လိုက်မယ် okayကျွန်တော်ဒီ project အရာဆိုရင်ကျွန်တော်ဘာအရင်ဆုံး create လုပ်ရမှာလဲကျွန်တော်ဒီ namespace နှစ်ခုကိုကျွန်တော်အရင် create လုပ်ရမယ်ပြီးကြရင်ဒီ deployment file ကိုကျွန်တော် create လုပ်ရမယ်ဒီကောင်လေးကကျွန်တော်ဒီမှာရေးထားပြီးသားရှိတယ်ဒီကောင်လေးတွေကနေကျွန်တော် copy ကူးလိုက်ရင်ရပြီ okay ကျွန်တော်ဒီကောင်လေးကို copy ကူးမယ်ကျွန်တော်ဒီ file နဲ့အရင်ဆုံးကျွန်တော် create လုပ်ကြမယ် copy okay ကျွန်တော်file create လုပ်ရဆိုတော့ကျွန်တော်ပြင်ပေါ့နော်ပြင် dev deployment deployment ဒီကောင်ကကျွန်တော်ခုန test namespace ထဲမှာရှိတဲ့ deployment file အတွက်ကျွန်တော်ဒီတိုင်းပဲကျွန်တော် create နာမည်ပေးထားမယ် .yaml yaml file နဲ့ကျွန်တော် create လုပ်မယ်sorry ဒီကောင် deployment ထဲမှာရှိရ okay ကျွန်တော်ဒီနာမည်ကျွန်တော်ပြန်ရှင်းလိုက်မယ်ကျွန်တော်နာမည်ပေးရမှာသွားလေdeployment test deployment dev ကိုကျွန်တော်နာမည်ပေးရမှာ okay dev အတွက်ကျွန်တော် deployment file တစ်ခုရှိမယ်ဒါဒီကောင်လေးပဲပြီးရင်ကျွန်တော်ဒီ test အတွက်ကျွန်တော် deployment file တစ်ခုရှိမယ် test deployment file ကကျွန်တော်ဒီကောင်လေးokay ဒီ bn1 deployment bn1 deployment ဒီကောင်က test အတွက်နော်ရမယ်let's ခေါ်ကြည့်မယ် okay ကျွန်တော် deployment file နှစ်ခုရှိမယ်ပြီးကျွန်တော် namespace အတွက်ကျွန်တော် create လုပ်ရမယ် namespace နှစ်ခုရှိမယ်ဒီတိုင်းကျွန်တော် create လုပ်ချင်လို့
ဒီကောင်က DEB ဆိုတဲ့ namespace အတွက် to see namespace namespace.xml ဒီကောင် DEB sorry DB ထည့်မယ်မထည့်လေရတော့ဒါကကျွန်တော်အဆင်ပြေအောင်ကျွန်တော်သိရောနာမည်ကိုပေးချင်တယ်ပြလို့ရတယ်ကျွန်တော်ကဒီ report မှာရေးပြထားတဲ့အတိုင်းပဲကျွန်တော်လုပ်ပြခြင်းတဲ့အတွက်ကြောင့်မလို့ကျွန်တော်နာမည်ကိုလည်းကျွန်တော်ဒီမှာပေးထားတဲ့အတိုင်းပဲကျွန်တော်ပေးလိုက်မယ်spacc.yaml file ကို DEB เนาะ DEB ကိုကျွန်တော်နာမည်ပေးထားတယ်ဝယ်ပြီးကြရင်ကျွန်တော် test attack ဟုတ်ဒီကောင် test copy vn spacc namespace ဒီကောင် test အတွက်ရှင်းမယ်Okay ကျွန်တော်မှာ file ၄ပိုင်းရှိသွားပြီကျွန်တော်လိုချင်တဲ့ development file တစ်ခုရှိမယ် namespace တစ်ခုရှိမယ် development file လေးကျွန်တော်နည်းနည်း development file မှာပါတဲ့ code လေးနည်းနည်းရှင်းပြပေးပါမယ် development development DEB ထဲမှာရှိတဲ့ development file ပါလဲဆိုတော့ကျွန်တော်ဒီမဲ့ API မှာရှင်းရဒီလောက်ကျွန်တော်ကိုင်းရပါလဲ development development file နေရ my app လို့ကျွန်တော်ပေးထားတယ်သူက namespace ရဲ့ဘယ်ထဲမှာရှိမလဲဆိုတော့ DEB ဆိုတဲ့ namespace ထဲမှာရှိမှာတကယ်လို့ကျွန်တော် default ထဲမှာထားခြင်းလဲဆိုရင်ကျွန်တော်ဒီမှာဘာမှရေးပေးစရာမလိုဘူးကျွန်တော်တို့ namespace နေရာမှာဘာမှမရေးဘူးဆိုရင်အကောင်က default ဆိုတဲ့ namespace တွေကိုကြောက်တော့မှာ replica sets replica သူကကျွန်တော် design ကကျွန်တော်ပေါ့အရေးတက်ပဲနှစ်ခုလိုချင်တယ်ကျွန်တော်10လုံးလိုချင်တယ်ဆိုရင်ဒီနေရာမှာ10လုံး distance ရေးရမယ်အခုလောဆယ်ကျွန်တော်က3လုံးပဲလိုချင်တဲ့အတွက်ကြောင့်မ3ရေးထားတယ်message ဒါကသူကဒါကဒီကောင်ဘာလဲဆိုတော့ဒီ label ပေါ့နော်ဒီ f နဲ့ကျွန်တော်ဒီ my f ဆိုတဲ့ label ရှိရဲ့ကောင်ဒီကောင်ကဒီ replica ကသူက control လုပ်မှာပေါ့နော်အဲ့လိုမျိုးအဲ့ကြောင့်ဒီကောင်ကဒီ my f ဆိုတဲ့ဟာလေးနဲ့ဒီကောင်ဟို container ရဲ့ label ကလည်းဒီတိုင်းဖြစ်နေမှာရပါမယ် okay image ကဘယ်ကောင်သုံးလဲကျွန်တော် container image ကကျွန်တော် customer လုပ်ထားတဲ့ဒီ image ကိုသုံးမှာဖြစ်ပါတယ်ဒီ image file လေးကိုdocker image file လေးသုံးမှာဖြစ်ပါတယ် CPU limit container ပေါ့ဒီကောင်လေးပါပါเนาะ okay ကျွန်တော်အဲ့ဆိုရင်ကျွန်တော် apply လုပ်မယ်နောက်လို့ဆိုရင်ကျွန်တော် qctn get namespace ကျွန်တော်ထဲမှာဘာ block namespace ပါရှိတယ်ဒါကကျွန်တော် default ပါတဲ့ namespace ၄ခုရှိတယ်အဲ့မှာခုနကျွန်တော်တို့ရဲ့ကိုပါ namespace ကျွန်တော်ဒီမှာဒီနှစ်ခုကျွန်တော် create လုပ်မယ် namespace ကို create လုပ် apply လုပ်ချင်တယ်ဆိုရင်ကျွန်တော်တို့ဒီမှာသူပြောတဲ့အတိုင်းပဲကျွန်တော် qctn apply -fp namespace ကျွန်တော်တို့ရဲ့ YAML file ရေးထားတဲ့ namespace နဲ့ apply လုပ်အောင်မှာဖြစ်ပါတယ် okay ဒီကောင်ပဲကျွန်တော် copy ကူးလိုက်မယ်ဗျာ copy ကူးလိုက်မယ် okay ဒီတိုင်းပဲကျွန်တော် copy ကူးလိုက်မယ်page okay အဲ့ဒါကျွန်တော် namespace test ဆိုတဲ့ namespace တွေ create လုပ်ပြီးသားကျွန်တော်ခုနကဟာလေးကျွန်တော်ပြန်ခေါ်ကြည့်လိုက်အဲ့ဒီမှာ test ဆိုတဲ့ namespace လေးရောက်လာပြီ okay နောက်ထပ်တစ်ခုက development ကို DEB ဆိုတဲ့ namespace ကိုကျွန်တော် create လုပ်မယ် copy paste and account ပြီးရင်ကျွန်တော်ခေါ်ကြည့် namespace ဘယ်လောက်ရှိလဲ DEB ဆိုတဲ့ namespace ရောက်လာပြီ okay အဲ့ဒါကျွန်တော် DEB ဆိုတဲ့ namespace ကျွန်တော်တို့ namespace ကိုကျွန်တော် create လုပ်ပြီးတော့ကျွန်တော်ဒီ development file ကိုကျွန်တော် apply လုပ်ရမယ်ကျွန်တော် development file ကိုအရင်ဆုံး apply လုပ်လို့မရဘူးဘာလို့လဲဆိုတော့ development file ထဲမှာကကျွန်တော်ထားခြင်းတဲ့ port ကဒီ namespace ထဲမှာထားပါမယ်လို့ကျွန်တော်ကရေးထားတဲ့အတွက်ကြောင့်မလို့ namespace ကအရင်ဆုံးရှိမှရမယ်အဲကြောင့် namespace ကိုအရင်ဆုံး create လုပ်လိုက်တာ apply လုပ်လိုက်တာပြီးကျွန်တော် development ကို create လုပ်ရမယ် apply လုပ်အောင်မယ်ပေါ့နော်အဲဆိုရင် development file apply လုပ်ချင်တယ်ဆိုရင်ကျွန်တော်တို့သူပြောတဲ့အတိုင်းပဲကျွန်တော်တို့ဒီမှာဒီကောင်လေးပဲကျွန်တော် copy paste ချကြည့်အောင်လောလောဆယ်ကျွန်တော်တို့ development ရှိမရှိကျွန်တော်တို့ဘယ်လိုကြည့်လို့ရမလဲ qctn get the pn1 deploy ဘယ်အောင်မှရှိလဲ namespace
test ဆိုတဲ့ namespace မှာ development ရှိသလားမရှိဘူး okay ကျွန်တော်ခုနကျွန်တော် create လုပ်ထားတဲ့ file နဲ့ development file နဲ့ကျွန်တော်အသစ်ဆောက်ရအောင်နောက်ခေါက် okay ကျွန်တော်ပြန်ပြီးတော့ development file ရှိမရှိကျွန်တော်ပြန်ကြည့်မယ် okay development file တစ်ခုရှိတယ်အဲ့ development file ရဲ့ name က my app ဆိုတဲ့ name ready 3ဆိုတာကျွန်တော်အဲ့ဒီ development file မှာကျွန်တော်တို့ port 3ခု create လုပ်မယ်လို့ကျွန်တော်ရေးထားတဲ့အတွက်ကြောင့်မလို့ဒီမှာက 0/3 ပေါ့နော် 0/3 okay port 3ခု create လုပ်မယ်တစ်လုံးမှ ready မဖြစ်သေးဘူးကျွန်တော်အခုမှ create လုပ်တဲ့အတွက်ကြောင့်မလို့ okay ကျွန်တော်နောက်ထပ်ကျွန်တော်အခုပြန်ခေါ်ကြည့်မယ် okay အဲ့ဒါဆိုရင် port 3ခု ready ဖြစ်နေပြီ port 3ခု ready ဖြစ်နေပြီ3ခုကျွန်တော်က3ခုလိုချင်တယ်ရေးထားတယ်3ခုစလုံးက ready ဖြစ်နေပြီ okay ကျွန်တော်အဲ့ဒါဆိုရင်ကျွန်တော် port လေးကျွန်တော်ခေါ်ကြည့်ရအောင် qcdn get port okay ကျွန်တော်ဒီ port လေးကျွန်တော်ဒီမှာ create ဖြစ်သွားပြီဒီဒါက port ရဲ့နာမည်ပေါ့နော်ဒီ port က random ပေးထားတာ random မှာဘယ်လိုယူလဲဆိုတော့ကျွန်တော်ဒီရှေ့ဆုံးကကျွန်တော် development name ဒီနောက်ကကောင်ကကျွန်တော် replica set ဒီ development က control လုပ်ထားတဲ့ replica set ရဲ့ name ပေါ့နော်အဲ replica set ကိုကျွန်တော်ခေါ်ကြည့်တယ်ဆိုရင် qcdn rs get rs ပေါ့နော် rs ဘယ်ထဲမှာရှိရကောင်လဲဆိုတော့ namespace test ဆိုတဲ့ namespace လေးမှာရှိတဲ့ replica set ကိုကျွန်တော်ခေါ်ကြည့်မယ် okay ဒီကောင် okay နော်ဒီကောင်လေးပဲ development ဒီရှေ့ဆုံးက development name ဒီကောင်က replica set ရဲ့ name ဒီမှာဒီကောင် replica set ဒီကောင်တွဲရဲ့ဒီ replica set ကကျွန်တော် design က3ခု design လုပ်ထားတယ်လက်ရှိမှာလည်း current က3ခု ready ဖြစ်နေတယ်အဲ့လိုမျိုးပြောတာ okay ကျွန်တော် port ကိုကြည့်နေတယ်ဆိုရင်qcdn get port ဘယ်ထဲမှာရှိရကောင်လဲဘယ် namespace ထဲမှာရှိရကောင်လဲ minus n ခံပြီးတော့ကျွန်တော်တို့ကြည့်ချင်တဲ့ namespace လို့လည်းကြည့်ရမယ်ဒါဆိုရင်ဒီမှာ port 3ခု create port 3ခုရှိတယ်အားလုံးက run နေပြီ okay ကျွန်တော်တို့အားလုံး run နေပြီ okay ဒါကကျွန်တော်ဒီ test ထဲမှာရှိရကောင်ခုနကျွန်တော်တို့ namespace ကကျွန်တော် deb ဆိုတဲ့ namespace ကိုကျွန်တော် create လုပ်ထားတယ်deb namespace deb namespace okay ဒီ deb ဆိုတဲ့ namespace ကျွန်တော် create လုပ်ထားတယ်အဲ့ထဲမှာကျွန်တော်က development မ run သေးဘူးမ run သေးရင်ကျွန်တော်ဘာ port မှရှိမှာမဟုတ် okay ကျွန်တော် port ရှိမရှိကျွန်တော်ခေါ်ကြည့်မယ် qcdn get port ဘယ်ထဲမှာရှိရ deb ဆိုတဲ့ namespace တွေမှာရှိမရှိကျွန်တော်ခေါ်ကြည့်မယ် sorry စီကြံခဲ့တယ် rubber resource မှမရှိဘူး okay ကျွန်တော်အဲ့ကောင် apply လုပ်ချင်တယ်ဆိုရင်ကျွန်တော်ဒီ line လေးပဲကျွန်တော် apply လုပ်မယ်ဒီကောင်ကကျွန်တော် file name ကဒီကောင်လေးပေးထားခဲ့လို့ပေါ့နော်တကယ်လို့ဒီ file name မဟုတ်တခြား file name ပေးချင်တယ်ဆိုရင်ပေးလို့ရတယ်ကိုပေးတဲ့ file name ကိုဒီမှာလာထည့်ပေးရမှာဖြစ်ပါတယ် okay ကျွန်တော်ဒီကောင် copy ကူးမယ်ပြီးရင်ကျွန်တော်ဒီမှာလာပေးချမယ် apply လုပ်မယ် okay ပြီးကျွန်တော် port ကျွန်တော်ကြည့်အောင် container creating okay ready ဖြစ်နေ okay ready ဖြစ်နေပြီ ready ရောမဖြစ်သေးဘူးဘာလို့ ready မဖြစ်သေးရလဲဘာလို့ ready မဖြစ်သေးရလဲခဏပြန်ခေါ်ကြည့်မယ် okay တခုရ ready ဖြစ် okay အားလုံး ready ဖြစ်နေပြီဒါကကျွန်တော် deb namespace အောင်မှာရှိတဲ့ port တွေက ready ဖြစ်နေပြီ okay ကျွန်တော်ဒီ port တွေမှာကျွန်တော်တို့ip ရှိရပါတော့ ip ကျွန်တော်ဒီ port ဟိုမှာကျွန်တော်တို့တခြား information တွေပါကျွန်တော်ကြည့်ချင်တယ်ဆိုရင်ကျွန်တော်တို့ခုနတိုင်းပါပဲ qcdn get port ဘယ်ထဲမှာရှိရကောင်လဲ po ဆိုပြီးတော့ကျွန်တော်အတူကောင်ရေးလို့ရတယ် db အဲ့မှာကျွန်တော် output ကို white နဲ့ကျွန်တော်ခေါ်ကြည့်လို့ရတယ်အချိန်ကြာရင် ip ကဘယ်လောက်လဲဘယ်ထဲမှာရှိသလဲဘယ် class ဘယ် node ထဲမှာရှိသေးလဲဆိုတော့ကျွန်တော်ဒီမှာအသေးစိတ် data ပို့ပြီးတော့စုံစုံလင်မြင်ရတာပေါ့နော်အဲ့လိုမျိုးကျွန်တော်တို့ဒီမှာလာပြီးတော့ကြည့်လို့ရတယ်နော်ကျွန်တော်ဒီ port ကျွန်တော် Kubernetes cluster တစ်ခုထဲမှာကျွန်တော် port တွေကကျွန်တော်တို့လိုချင်တော့ကျွန်တော် manually create လုပ်လို့ရတယ်အခုကျွန်တော် create လုပ်တဲ့ပုံစံက development file ကိုရေးပြီးမှ development file နဲ့မှာကျွန်တော်က port ကို create လုပ်တာဖြစ်ပါတယ်တကယ်လို့ port only ပဲ create လုပ်မယ်ဆိုရင်လုပ်လို့ရတယ်ကျွန်တော်တို့ development file နဲ့ဘာလို့ create လုပ်တာလဲဆိုတော့ကျွန်တော်တို့လိုချင်တဲ့ port အရေးအတွက်ကိုသူကတကယ်လို့
mà 3 လုံးလိုချင်တယ်ဆိုရင်ကျွန်တော် development file မှာ port 3လိုချင်လို့ရေးလိုက်ရပြီကျွန်တော်လိုချင်တော့အဲ့ကောင်အများနဲ့ run နေမှာ port တစ်ခုခုက error တစ်ခုခုကြောင့်မလို့ delete ဖြစ်သွားတယ်ဆိုရင်ကျွန်တော်တို့ဒီ replica set ကနေမှသူ auto create လုပ်ပြီးမှဖြစ်ပါတယ်အဲ့ဒါလေးကျွန်တော်တစ်ချက်ဆန်းပြပေးပါမယ်အဲ့ဆိုရင်ကျွန်တော်တို့ခုနဒီ DV မှာ DV namespace ထဲမှာကျွန်တော် port က3ခု run နေနော်ကျွန်တော်ဒီကောင်လေးကိုကျွန်တော်ဖြတ်လိုက်မယ်ဖြတ်လိုက်ရင်ဘာဖြစ်မလဲဆိုတော့ cdn delete port ဘယ်ကောင်ဖြတ်ချင်တာလဲဒီ port ကိုဖြတ်ချင်တယ်အဲ့ port ဘယ်ထဲမှာရှိရလဲ namespace dv ဆိုတဲ့ namespace အောက်မှာရှိတယ် okay ကျွန်တော်ကဒီ port ကိုကျွန်တော်ဖြတ်တယ်ဆိုရင်ဖြတ်လို့ရတယ်အဲ့ port ကပြတ်သွားမှာပြတ်သွားပြီးတော့သူကနောက်ထပ် port တစ်ခုကသူက auto create လုပ်မှာဘာလို့ auto create လုပ်မှာလဲဆိုတော့ကျွန်တော်ကစောစောက development file ထဲမှာကျွန်တော်က port က3ခုလိုချင်တယ်လို့ကျွန်တော်ကရေးထားခဲ့တဲ့အတွက်ကြောင့်မလို့သူအများနဲ့3ခု run နေမှာတခု port တွေကပြတ်သွားဆိုရင်သူက auto ထပ်ပြီးတော့ထပ်ဖြစ်ပြီး run နေမှာဖြစ်ပါတယ် okay ကျွန်တော်ဆန်းကြည့်မယ်အဲ့ဒါကျွန်တော်ဒီကောင်လေးကိုကျွန်တော်ဒီ port လေးကိုကျွန်တော် delete လုပ်လိုက်ပြီအဲ့ဒါခေါ်မယ်ပြီးကျွန်တော်ပြန်ခေါ်ကြည့်မယ် okay ချက်ချင်းပဲပြန်တက်လာတယ်ချက်ချင်းပဲပြန်တက်လာတယ်ဒီမှာဒီခုနကကျွန်တော်တို့ delete လုပ်လိုက်တဲ့ဒီcp4 ဆိုတဲ့ဒီ port လေးကကျွန်တော်တို့မရှိတော့ဘူးဒီ port လေးရဲ့စာနောက်တဲ့ဒီ port လေးဒီ port ဒီကောင်လေး create လုပ်လာတယ်ဒီမှာကျွန်တော်တို့ဒီ x မှာကြည့်ကြ3 second ပဲရှိသေးတယ်ကျွန်တော်ဒီကောင်ကမရှိတော့ကျွန်တော်ပြန်ခေါ်ကြည့်လိုက်မယ် okay ready ဖြစ်နေပြီဒီ port လေးသူက create လုပ်လာဘာလို့ဆိုတော့ကျွန်တော်တို့ကခုနကသူ့ရဲ့ okay ကျွန်တော်ဒီမှာတစ်ချက်ခေါ်ကြည့်လို့ရတယ် development ကိုကျွန်တော်ခေါ်ကြည့်လိုက်ဒီ bn1 development ကိုကျွန်တော်ခေါ်ကြည့်လိုက်ရင်ကျွန်တော်ကဒီမှာ port 3ခုလိုချင်တယ်လို့ကျွန်တော်ကရေးထားတဲ့အတွက်ကြောင့်မလို့အများနဲ့3ခုရနိုင်မယ်တခု port ရတဲ့အတွက် auto ပြတ်သွားတယ်မှားပြီးတော့ delete လုပ်တတ်နေဆိုရင်ကျွန်တော်တို့ replica set ကဒီ port ကို control လုပ်တဲ့ replica set ကကျွန်တော်တို့ auto create လုပ်ပြီးမှဖြစ်ပါတယ် okay ကျွန်တော်ဒီ port တွေကိုဒီ port တွေဘယ်ကောင် control လုပ်လဲကျွန်တော်ဒီကောင်ဟိုကြည့်လို့ရတယ်ဒီ decrypt ဒီလေးခေါ်ကြည့်လို့ရတယ် cdn decrypt describe cimb describe ဘယ်ကောင်ကြည့်ကြလဲ port ကိုကြည့်ချင်တာဘယ် port လဲ okay ကျွန်တော်ဒီ port ဒီကောင်လေးကျွန်တော်ကြည့်ချင်တာနော်ဒီ port ကဘယ်ထဲမှာရှိလဲ namespace db ဆိုတဲ့ namespace အောက်မှာရှိတဲ့ port ကို describe လုပ်ကြည့်တဲ့ခါကျတော့ကျွန်တော်ဒီမှာဘာလဲသူအသေးစိတ်ပေါ့နော်ဒီ port ကနာမည်ကဘာလဲဘယ် namespace ထဲမှာရှိတာလဲသူ့ရဲ့ level ကဘာတက်ထား level ကဘာလဲပေါ့နော် static က run နေ ip ကဘယ်လောက်ရှိသလဲသူ့ကိုဘယ်ကောင် control လုပ်တယ်လဲ replica set ဒီ replica set ကနေသူ့ကို control လုပ်နေတယ်ကျွန်တော်ဒီမှာခေါ်ကြည့်လို့ရတယ် container id ကဘယ်လောက်လဲဘယ် image file ကိုအသုံးပြုထားသလဲကျွန်တော်ဒီမှာအသေးစိတ်ဒီမှာခေါ်ကြည့်လို့ရပါတယ် okay ကျွန်တော်အဲ့လိုမျိုးခေါ်ကြည့်လို့ရပါတယ်ကျွန်တော်ဒီထဲမှာဗာရေးထားသေးတယ်ဒီလောက်ပါပဲကြည့်ရှုပေးရတဲ့ကျေးဇူးတင်ပါတယ်